ောက်မှာတော့ Sunplay တချင်းဖြင့်ပြိုင်ပွဲဝင်တဦးချင်းစီရဲ့ရှင်ပြိုင်ကပြခြင်းကိုလည်းတွေ့မြင်ရမှာပဲဖြစ်ပါတယ်ပြောပြီးအစီအစဉ်ဖြစ်အဆိုတော်ဝီလီယံကိကိဟဲလီရိုမှလည်းတချင်းများဖြင့်ပြောပြခဲ့တာကိုလည်းတွေ့မြင်ရမှာပါ Sunplay Product မှတာဝန်ရှိသူတဦးကလည်း Sunplay Product အကြောင်းကိုအခုလိုပဲဖြေကြားပေးခဲ့ပါတယ်ညီမရဲ့နာမည်ကတော့တမျက်နိုးပါညီမကတော့ဒီရိုတိုကုမ္ပဏီရပေါ့နော်pharmacist ပါဒီ product နဲ့ပတ်သက်ပြီးတော့တာဝန်ယူရတာပေါ့ဟုတ်ကဲ့ညီမတို့ product က assembly product ကပေါ့ဂျပန်နိုင်ငံကနေတင်သွင်းတာပါညီမတို့ကဟိုစက်ရုံကတော့ Vietnam ကနေပြီးတော့ထုတ်လုပ်တာပါရှင်ဟုတ်ကဲ့ဒီ assembly product ကဘယ်လိုကျိုးကျူးစီရမလဲဆိုတော့ညီမတို့ကတခြား sunscreen တွေလိုမဟုတ်ဘဲနဲ့ပေါ့နော်ဟို SPF 4မျိုးနဲ့ထုတ်လုပ်ထားတဲ့အတွက်ကြောင့်မလို့ကိုကြိုက်နှစ်သက်ရပြီးတော့ကိုသုံးမဲ့အခြေအနေပေါ့မူတည်ပြီးတော့ live သုံးလို့ရတယ်ပြီးကြတော့အိတ်ဆောင်ပုံစံအနေနဲ့ထုတ်လုပ်ထားတဲ့အတွက်ကြောင့်မလို့သွားလေးရယူသွားလို့ရတယ်ပို့ပြီးတော့အဆင်ပြေပါတယ်ဒီ assembly product ကိုဝယ်ယူမယ်ဆိုရင်ညီမတို့ကောင်တာကိုဟို Junction Square, City Mart, Junction Mall တင်း119 Store စိန်ကေဟာစတဲ့ဆိုင်နေနဲ့စေးဆိုင်မျိုးမျိုးမှာဝယ်ယူရရှိနိုင်ပါတယ်ရှင်။ဟိုနေအောင်နံကိုပဲဖြစ်ဖြစ်ခရီးသွားရင်ပဲဖြစ်ဖြစ်ဒီ assembly product လေးလိမ့်လာပြီးတော့အားလုံးပဲကိုယ်သားရည်ကိုထိမ့်သိမ့်နိုင်ကြပါစေလို့ပရိသတ်များရှင်ဒီကနေ့ရိုက်ကူးတင်ဆက်ပေးခဲ့တဲ့ Sunplay Dancing Contest Grand Final ပြိုင်ပွဲကြီးကိုတော့ Sunplay တချင်အကအပြင်ကိုပိုင်ကဖြစ်ရှင်ပြိုင်ကပြသွားမှာပဲဖြစ်ပြီးစုများအဖြစ်ငွေကျပ်၈သိန်းနဲ့အတူ J Dragon Dancing School မှာအခမဲ့သင်တန်းတက်ရောက်ခွင့်ရမှာပဲဖြစ်ပါရဲ့ရှင်ဒီကနေ့ရိုက်ကူးတင်ဆက်ပေးခဲ့တဲ့ရန်ကုန်မြင့်ကွင်းကျဲအစီအစဉ်ကိုပရိသတ်များကြည့်ရှုရင်ကျေနပ်နှစ်သက်မယ်လို့ထင်ပါတယ်ကြည့်ရှုနေကြတဲ့ပရိသတ်တဦးချင်းစီကိုလည်းဒီကနေ့အစီအစဉ်ကနေနှုတ်ဆက်လိုက်ရပါတယ်ရှင်